ညီမနိုင်ငံသူနိုင်ငံသားပေါင်းပေးရတဲ့အသွေးသွေးကကင်းဝေးပြီးကိုစိန်နှပါလုံးချုံအေဂျင်ကြပါစေလို့PVTV အဖွဲ့သားတွေကဆွတောင်းမြတ်တာပို့သလာရပါတယ်အခုချိန်ကစပြီးPVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျမရိမ်ပါဒီနေ့ဇွန်လ15ရက်ကြာသပတေးနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့ ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီကတိုင်းနယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်တွေကိုရှင်းလင်းတင်ပြတဲ့သတင်းပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီနဲ့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနတို့တွဲဆုံဆွေးနွေးတဲ့သတင်းအကြံပတ်စစ်တပ်ကမိုးပေးမြို့အနီးတစ်ဝိုက်မှာအပြစ်မဲ့ရွာသား27ဦးကိုရရက်ဆက်ဆက်အစုလိုက်အပြုံလိုက်တပ်ဖြတ်မှုထပ်မံကျူးလွန်ခဲ့တဲ့သတင်းယူကရိန်းကိုပေးတာရဲ့တ
မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့တွင်တွင်မြန်မာနိုင်ငံတဟွန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အာနာရှင်တော်လိုင်းရေးဆန္ဒပြလူထုတပိတ်တွေနေပဲဖြစ်ပါတယ်။ But CRPH main body issue main committee ne committee sanne ya okatha atwin yin mu mya pawin bi lo amyo da myo yi asoya win ji thana mya ga longan saung ye chet mya ko la yauk shin lin tin pya de issue main committee ne committee sanne ya ma pawin cha de gozalay re a long ne le issue lout ba chaung yakhu lo a chin ne myo ko pyan chi lite de akha ma တိုင်းဒေသကြီးအသီးသီးမှာရှိနေတဲ့ပြည်တော်စုအဆင့်လွှတ်တော်ကိုယ်စားလှယ်တွေအားလုံးနဲ့တွဲဆုံပွဲကြီးကိုလည်းစီစဉ်ဆောင်ရွက်သွားရတဲ့အနေအထားမျိုးတွေရှိပါကြောင်းပြည်တော်စုလွှတ်တော်ကိုယ်စားလှယ်တွေအားလုံးအခုလိုတွေ့ရတာအားလက်ရှိဝန်လဲသားပါတယ်လို့ပြောကြခဲ့ပါတယ်။အဲဒီနောက် CRPH အတွင်းရေးမှုဒေါ်ဖြူဖြူသိန်းကတွဲဆုံရတဲ့ရည်ရွယ်ချက်ကိုရှင်းလင်းတင်ပြခဲ့ပါတယ်။ ဆွေးနွေးပွဲမှာပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီရဲ့2023ခုနှစ်ဇန်နဝါရီလမှဂျွန်လဆန်းအထိလုပ်ငန်းများအကောင့်ထဲပေါ်ဆောင်ရွက်ထားရှိမှုအခြေအနေများတိုင်းရင်းသားမဟာမိတ်အင်အားစုများနဲ့ဆွေးနွေးညှိနှိုင်းမှုများနိုင်ငံတကာပူးပေါင်းဆောင်ရွက်မှုနဲ့ပတ်ပေါင်းကူညီမှုများရရှိရေးကြိုးပမ်းချက်များအနာဂတ်မှာဆက်လက်ဆောင်ရွက်သွားမယ်လုပ်ငန်းစဉ်များဆိုပြီးကဏ္ဍလိုက်ရှင်းလင်းတင်ပြခဲ့ပါ
ya mya atwa po mo chait sat saung ywa nai sin yan atan pyu che mya tin pya ga a pyan lan swin lwin hni nai ga ja ba de twe song pwe do pi daw so hlet daw ko sa pyu committee aukatha un aung ji nyu atwin yin mu mya ne a phwe win mya tanin dai tai de da ji bago rai de da ji yan gaung nai de da ji ne a ya wori dai de da ji ro ma pi daw so hlet daw ko sa le mya tay yak kha ja ba de Selecting subpagene, Trengaro, Pirazo Luto, Kuzapu Committee, Luque, Saya, Winji, Tanaro, Dreson, Swenuide, Tremo, Pirazo Luto, Kuzapu Committee, CRPH, Pitu Yea, Gamutine, Amuda, New Ye, Soya, Luque, Saya, Winji, Tanaro, Dreson, Swenu, Mugo, Jolasa, Tonya, Mulwe, Nanai, Minute, Ton Sema, Pilo Kejabare. Dreson Puema Committee Ne Winji Tanaru Aja Pupang Chesapi, Ajama Se Osuye, Piang Piang Tente, Luakwe, Cho Pang Ne Muri Apawe, Pidure Ajebo, Lu Achemia Adra, Pupang Lo Sound, Nime Longan Zenrego, Swenwe Kedarelo, Trentopian Tavare. Asiwema, Piranzo Luto Kozapu Committee, Atreemu Apwewe, Dopu Pu Tenga. Jolai Kalama, Nanet Jolabi Chilo, Mimiro Along Pimpan, Nejabi Chetole, Sekansi and Nine, Mimiro Tepomo Pimpan Lia Shibi, Mimiro and Nine,
Yaku ta pomo chase up bee, Pizon et tea, dwaja yane, Yaku a chenga, a ye jizon a chain pite a dua, and a pie pie young and giant piparello, pioja gavare. Look when ye say a windy tana dudia windy, U combahan tanga, windy tana ye long and buhamia, chap my account for Sawyer name mumia. Did you empty but chase Sawyer tashi mumia? လူအခွင့်ရေးဆိုင်ရာမူဝါဒများရေးဆွဲထားရှိမှုများနဲ့သင်တန်းပို့ချမှုများအားရှင်းလင်းတင်ပြခဲ့ပြီးပြည်သူများအပေါ်အကြံဖက်စစ်အုပ်စုကလူအခွင့်ရေးချိုးဖောက်ကနှိပ်စက်မှုများအတွက်သတင်းအချက်အလက်ဖြည့်သွင်းခြင်းစုစည်းခြင်းတိစီခြင်းများကိုစနစ်တကျပြုလုပ်ထားရှိပြီးမီဒီယာနဲ့နိုင်ငံတကာမှပုံမှန်သိရှိရန်ချိတ်ဆက်ပြီးတစ်ချိန်မှာတရားမျှတမှုဖော်ဆောင်နိုင်ရေးအတွက် Sawyer Lia Shijang Shinlin Piojagabare. And in our day of Lare Tumyaga, Tilo Ramyago, Mimian Swin Ripi, Luokwe Chopa Kayamu Sayemia are Dine Pine Alaita Maga, Nyone Alai Pomo Chase Pito Nai Edua, Wendy Tanane Gomatiro Eja, Hina Song Piakejabare. As you wait though, Luokwe Sayan Wendy Tana, Duria Wendy U Kumbahante. Pirangso Lutto Kozapu Committee at Dreamu Apwewe, Dopu Pute, Pidu Yea Committee Okatane Apwewe Mia, Dawen Shidumia Deo Kejarelo, Pirangso Lutto Kozapu Committee Gatarin Topian Tavare. Taman Tensa Pajane Trengaro, A Jumper Setaga Mobia Mu Anita Waima, A Pime Juada Nasa Chow Ugo. Yes, yes, sir, sir, a sula, a pion like tapiamu, taman, julon, get it, trima. Shamine down by mobiamu, a neat a white ma, a pime, juada, nasa cha ugo. Yes, yes, sir, sir, a sula, a pion like, lumio don tapiamugo, a jumper sitaga, taman, julon, get it, lo, a muda, new ye, soya, a pibi, sanya, bubang, sanya, ye, winji, tana, piranzu, winji, doctor, sasaga, salia, yes, wene, topian, gemma, topo, pioja, like barri. A jumper seconds ye, dilumio don't tapiamu, low yako, dimbian tentan, shon charelule, Piranzu Winji, doctor Sasaga, Piovari. Piranzu Winji, doctor Sasaga, dilu, dimu, julum, mugo, nangandaga, a tangwane, tasaya, pibi, saya, a poe sirene, anyjen, nanganwiga, ludam, yonwe, a po, julune, yaza, wamum, yago, a song, tapibo, tamman, down so like barri. Julun Durego Teya, Yatamu Shizebo, Yanine, Nila Alongo, Aton Pupi, Sanya Bebo, Tenoto, Taman, Down So Warelo, Doctor Sasaga, So Ware. A Jamba set up Dicka Kere, Ayata, Chauye, Alongwego, Shaywa Dariga, Sharpway, Dreshi Kepi now, Nauta Lunga Uye, Yo Alongwega, Town Chow under Ye Shinilo, Tianle Yusa Mayashi de Bulole, Tiavare. Every person named Tayson to Uha, City Rowan Adrian Leja Nizima, Ugango, Yesaswa, Pieta Kayarago, Drone Video Fima, Mientu Yarelo, Doctor Sasaga Sovare. Dabian, Tayson to Tong Ugole, Do Tau Kaimi, Pieta Kere, Bonsa and Ne Ata Dreshibi, Jola Kone Gane, Shea Adrian, Mobanyo and Nima, Abime Pidu Sali U Tayson Gayarelo, Topo Pioja Chema. Now, Tatin Sapajan at Ringaro, Yugarango, Pera, yet, Taya kind nota, Pesama, La Pine at night, type yame, sore at Rima. Yamanaya Yugarin, Nangan Keto, Pin, Nangandaga, Akunimia, type danja, Bocho Como. Umenko Nine, Uyimono Pu Bambi, United States Institute of Peace Ma, Sampa Ye Tavi Taiton Laipare. Yama Lumiore Ha Ukraine Lumiore Lube, Ye Yen Jabi, Seda Silon Yinu Murene, Democracy Taipuema, and Nena Kan Taini Jabime, Yama Nangaha, Ukraine Nangalo, Akunire Mayashi de Bulole, Eri Sampa Ma Popia Tavare. Yamalumureha, say Anna Shenrigo Tor Lambo, Dida Bama in a good low to ring around, Turoye, Wingway Rigo Tor Lan Ye to a Tewinje, Anyati Dama, say Kanzi Ye Misholo, Ne a social gare a poa ore hale, Turo Paisine Nagatrigo, Tor Lan Ye Yebore, Ludanje a Pawe, to meet the Nalum Yone, Yaya Lene Kainswe, Tor Lan Nijayarabang.
မြန်မာနိုင်ငံသားတွေဟာယူကရိန်းနိုင်ငံလိုပဲဆုံရှုံခဲ့ရတဲ့နယ်မြေတွေကိုတလက်မချင်းစီပြန်လည်သိမ်းယူနေတာဟာနယ်မြေ90ရာခိုင်နှုန်းကျော်အထိစစ်ကောင်စီစီကပြန်လည်ရရှိခဲ့ပေမဲ့လည်းယူကရိန်းနိုင်ငံလိုနိုင်ငံတကာအထောက်ပံ့တွေမရရှိတဲ့အတွက်တိုက်ပွဲတွေဟာလိုအပ်တာထက်ကြံ့ကြာနေတယ်လို့ဖော်ပြထားပါတယ်ဒါကြောင့်မြန်မာနိုင်ငံကိုယူကရိန်းနိုင်ငံစီပေးနေတဲ့အကူအညီရဲ့တိတ်ရခိုင်နှုံးလောက်ကူညီပေးရင်တောင်မြန်မာဒေါ်လန်ရေးကိုလှပိုင်းနဲ့ရရှိနိုင်မယ်လို့တောင်းဆိုလိုက်တာဖြစ်ပါတယ်။ဒုတိယဗိုလ်ချုပ်ကော်မော်ဟာကချင်လွတ်လပ်ရေးကောင်စီ KIC ရဲ့ဒုတိယဥက္ကဋ္ဌဖြစ်ပြီးဦးရီမွန်ကတော့အမျိုးသားညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဖြစ်ကဦးမင်းကိုနိုင်ဟာ88အရေးတော်ပုံမှာထင်ရှားတဲ့ကျောင်းသားကောင်းဆောင်တဦးဖြစ်ပါတယ်ဆက်လက်တင်ဆက်ပေးခြင်းတဲ့တရင်ကတော့ဂျာကလာတည်သံသရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးတဲ့တရင်ပါအမျိုးသားညွတ်ရေးအစိုးရဂျာကလာတည်သံသရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးပွဲကိုဇွန်လ14ရက်မွန်းလွဲတနေ့မှပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာကြာကာလတည်သံသရပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟုကော်မတီအဖွဲ့ဝင်အလုသမာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်သူဝနာရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးနောက်ဝန်ကြီးဌာနတွေကဌာနနဲ့သက်ဆိုင်တာတွေကိုပြောကြားခဲ့ပါတယ်။အဲ့ဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနဲ့ပတ်သက်ပြီးသိရှိလိုရာများကိုမေးမြန်းခဲ့ကာဝန်ကြီးဌာနမှတာဝန်ရှိသူတွေကပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲသို့ပြည်ထောင်စုဝန်ကြီးနိုင်သူဝနာမှဦးဆောင်ကဒုတိယပြည်ထောင်စုဝန်ကြီးခူတဲဘူးအမြဲတမ်းအတွင်းဝင်များတွဲဘက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့မန္တလေးတိုင်းမကွေးတိုင်းမှာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုနဲ့လူ့အမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရင်လူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါမယ်။ရမပင်မြို့နယ်မြောက်ချမ်းဆရာနာရှင်စံကြီးသပိတ်အင်အားစုကဒီနေ့မှအကြံပတ်စစ်တကြရှုံရေးအဖြစ်အာယုံဦးသပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကလမ်းပြပြုပြင်မီးအိမ်ရှင်ဆိုတဲ့စာသားကိုကင်ဆွဲပြီးအကြံပတ်စစ်တကြရှုံရေးဟစ်ကြွေးမှုတွေနဲ့ခြေတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ဇဂိုင်းတိုင်းရမပင်မြို့နယ်တဲကလူငယ်အာမန်သပိတ်စစ်ကြောင်းကလည်းအကြံပတ်စစ်တကြရှုံရေးအဖြစ်ဆန္ဒပြသပိတ်ကိုပြုလုပ်ခဲ့ကြပါတယ်။လူထုနဲ့အတူရမပင်စလင်းကြီးရွာပေါင်းဆောင်တပိတ်ကော်မတီဝင်တွေကပူပေါင်းချီတက်ကလူထုနိုင်ငံရေးတရားမှရလဲဟောပြောခဲ့ကြတယ်လို့သိရပါဗျ။ရမပင်စလင်းကြီးရွာပေါင်းဆောင်တပိတ်က118ရက်မြောက်အဖြစ်အကြံပစ်စစ်တကြရှုံရင်ဆန္ဒပြတပိတ်ကိုတင်းနှံမှပြုလုပ်ခဲ့ကြပါဗျ။ဆန္ဒပြတော်လှန်ပြည်သူတွေကဘေးဒါပြန်အန်ကိုခဲပန်းပန်လျက်ပဲဆိုတဲ့စာသားကိုကင်ဆောင်ကအကြံပေးဆက်အနာရှင်အမြင့်ပြတ်ချင်းမုံရေးခြိတက်ဆန္ဒပြခဲ့ကြတာပါ။ရမပင်ရှိချာမှာတော်လှန်ပြည်သူတွေရဲ့ဂရရှင်မရှာဒိုချေးရွာတပိတ်ကအကြံပေးဆက်တဲ့ဂျာရှုံရေးအဖြစ်နဲ့ညနေစည်းစာတပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါရယ်။ဆန္ဒပြတော်လှန်ပြည်သူတွေကအလတ်တွေကိုကင်ဆွဲပြီးတော့ဆက်အနာရှင်ဂျာရှုံရေးဟစ်ကျွေးမှုတွေနဲ့ခြိတက်ဆန္ဒပြခဲ့ကြတာပါ။ဆန္ဒပြတော်လှန်ပြည်သူတွေဟာနေမြေမြင်တပ်မှုတွေကြားတဲ့ကနေအကြံဖတ်စစ်တဲ့ကြာရှုံရင်ဆန္ဒပြသပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်ဒါကတော့ဇွန်လ15ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်